بسم الله الرحمن الرحيم. الحمد لله رب العالمين، والصلاة والسلام على رسول الله وعلى آله وصحبه أجمعين. اللهم لا علم لنا إلا ما علمتنا، وعلمنا ما جهلنا، وعلمنا ما ينفعنا، وارزقنا علما نافعا وعملا صالحا يرضيك عنا برحمتك يا أرحم الراحمين. اللهم ربنا لك الحمد بالإسلام، ولك الحمد بالإيمان، ولك الحمد بالقرآن. أما بعد، chicken laser يودي أدمي بامياني كو مرمى مياكميا. السلام عليكم ورحمة الله وبركاته. الحمد لله رب العالمين. كما نمجي محمد صلى الله عليه وسلم غا حديث ورما من جارو مدهاره إمام مسلم غا نبشيان الليما سنبيان تحباره مانغانا حديث ودبو بشباره قال رسول الله صلى الله عليه وسلم الله شمي يا سيدما محمد صلى الله عليه وسلم من جارو مكيره اقرأوا القرآن أتلو قرآن جانو ميكو يبهجا نياما اقرأو يبهجا سورة ديبهجا فايو دالي أجو ويني ديبه نالي دبو باقاو ليلا چين توتا چين سنجين چين ويدو چين ليلي باوي ماري بيدو العمل به قرآن جانو مي أمين قرآن جانو مي تامي چه مي مياغو ناكام بي تامين چه ميادو شاون جين سين دي اقرأو القرآن اتبع شباري اتنو قرآن چانو ميكو فايو با اقرأو القرآن اتنو جامع قرآن گو فايو جا فإنه يأتي يوم القيامة شفيعا لأصحابه اجاو ما قرآن چانو ميادي القيامة لقرآن تيبی دينا تبهم يان لے بیدو شن بیان تھایا میں قیامت نیم اللہ شمی اے شیدو موضو جنرو تبا بیان لبیلو شن بیان تھایا میں القیامت مدیئے میں نیم شفیعن قرآن جنرو میں گا شفیع جاوی میلو کنلو مو یا بو یا روی اتنا تاؤں کھا بیم آپ چھلے لی بیدو ریدو لے لی اصحابی ہی قرآن جنرو میں گو پھائیو لیلا تاؤں دے سنجن لائنا چن دون دون دو میں آتوے قرآن جانو میں گو پھائیو لیلا لائنا چن دون دو دو میں آتوے شفاعہ جاوین اتنا تاؤں کھا بھی میں سودی دو قرآن میں صلی اللہ علیہ وسلم آگا اگر رو جنرو گو ترینگاؤں پاد و موکے بارے قرآن جاؤں دینی جنرو انشاءاللہ تعالی سورة الرحمن سورة نبا گا زینے گا جنرو یہ سلے بیرو دوری آپ آئینی نے آیت و نبا سلے گانی نسے ننگا تھی گو انشاءاللہ تعالی جنرو ادو دکوا جنرو دینے پھائیو لیلا دو میں آیت و سلے گانی بیرو جنرو آیت و نسے ننگا تھی گو نو پی کھرے جنرو پتھما بائی مارو جنرو گا آیت و ستی گانی ستاؤں تھی جنرو پھائیو لیلا کے رے تفسیر دے بے گو جنرو چی کھرے ایرو دینی جنو سلے بیرو آیا دو سلے گانی نسے نگا یوبھا میں یوبھا بیرو شین جنو رو تفسیر ابن کسیر تفسیر ابن کسیر چینہ نی بیرو تفسیر اتی بے گو جنو رو دعا انشاءاللہ تعالی لیلا تو آجام اپ شبارے سورة الرحمنی سورة نمبر نازے نگا آیا دو سورة الرحمن شبارے محبیونا روشن کانا الرحمن ودی اللہ شمین نمی دو یا دیا کوب چیدے لنیا ما چنا رو مرو اشن پھرزین کامیا آلوں کو چنا رو مرو اشن لو ری بے یارے ایرو الرحمن سورة الرحمن آیا دو سلی گانی بیرو نسن نگا تھی گو چنو رو سلی بیرو پھائیو لیلا با مب شبارے انشاءاللہ تعالی رقمي جنرو سالي جاياو آيات ونبا سلي أعوذ بالله من الشيطان الرجيم
أعوذ بالله من الشيطان الرجيم. أعوذ بالله من الشيطان الرجيم. ကိုကျွန်တော်တို့စူရာရဲ့အလယ်ကစဖတ်မှာဆိုတော့အတအူဇ်ပေါ့နော်အတအူဇ်အာအူဇ်ဘီလာဟီမီနာရှိုင်တန်ရာဂျီတအူဇ်ကတော့ကုရ်အန်ကျမ်းမြေကိုယူဖတ်ပြီးဆိုလို့ရှိရင်ဖတ်ဖို့ရတော့ဝါဂျစ်မဖတ်မနေရဖြစ်တယ်ဘတ်စမာလာကကျတော့စူရာတပုတ်ရဲ့အလယ်ကစဖတ်မှာဆိုလို့ရှိရင်မဖတ်လဲရတယ်ဟမ်အဲဖတ်မယ်ဆိုလို့ရှိရင်အလ္လာဟ်ရှ်မေရဲ့နေတမှုနဲ့ပတ်သက်တဲ့အာရတော်ဂျန်နာနဲ့ပတ်သက်တဲ့အာရတော်မုမင်မြုံကြည်တော်သူများကိုအလ္လာဟ်ရှ်မေနေတမှုနဲ့ပတ်သက်တဲ့အာရတော်များနဲ့ပတ်သက်လိုက်ဘတ်စမာလာဖန်ရင်ပိုကောင်းတယ်။တို့မဟုတ်လို့ရှိရင်တော့ဂျဟန္နမ်ငြိမ်းပြီးပြစ်ဒဏ်မူနာဖီကူန်မူနာဖစ်အစ္စလာမ်အယောင်ဆောင်တော်သူများအကြောင်းအလ်ကာဖီရူန်မယုံကြည်ခြင်းပဲတော်သူများအကြောင်းအလ်မူရှရီကူန်အလ္လာဟ်ရှ်မေအတူပါနဲ့ရှင်တော်သူများအကြောင်းနဲ့ပတ်သက်တဲ့အာရတော်ဖြစ်မဲ့ဆိုလို့ရှိရင်ဘတ်စမာလာမဖတ်ဘူးကောင်းတယ်။မအပ်စက်ဘူး။ဆူရာတဘူအဲလေကနဖိုင်ပေါ့နော်အဲ့တော့ဆူရာအစအနေဖန်တော့ဘတ်စမာလာဖန်အဲ့တော့ကျွန်တော်တို့ခုကဆူရာတူရဟ်မန်ရဲ့အာယတ်နံပါတ်14ဖတ်မှာဆိုတော့ဘတ်စမာလာမဖတ်လေရပါတယ်အဲ့တော့ကောင်းပြီအာယတ်နံပါတ်14ခေါ်လာကောလ်ခေါ်လာကောလ်ခေါ်လာကောလ်အင်းဆန်မီလ صلصال كالفخار خلق الإنسان إما نيدا سويا من نويا نيدا خلق الإنسان من تما نوية نيدان كو تفخيم بزا أبي بايا منو من ما هو بو من بابي لولا سلوشين تو ينو ما صاد سورة إكيا شيرة صاد إكيا دي الاستعلاء التامين لكو يشيرة بيرو كل مستعلين وفخم تفخيم اتان ပြည့်တဲ့ကုန်ရည်ရှိတယ်တို့အားကောင်းနေအဲ့တော့နွန်ဒီအားနေတယ်ဆော့ကအားကောင်းနေတယ်အားနေတဲ့ခရကအားကောင်းတဲ့ခရနောက်ကိုလိုက်ရတဲ့အတွက်မြင်းမြင်းနွန်ရဲ့ညီတံကိုလည်းအတန်ပါဇက်အပြည့်ဖတ်ရမယ်မြင်းဆော့မြင်းဆော့မဟုတ်ဘူးမြင်းဆော့မြင်းမြင်းကောင်းပြီတခြားပြန်နားထောင်ပါမယ်အာယတ်နံပါတ်14خلق الإنسان من صلصال كالفخار كالفخار نصن رولي تفخيم نصن رولي بزابي كالفخار ينفع ما أيضا نبس لي خلق الإنسان من صلصال كالفخار آيات نمبر 15 وخلق الجن من مارج من نار ပြန်ဖတ်ပါမယ်အာယတ်နံပါတ်15ဝခလကလ်ဂျာ
جاكو تشاكو سيامي نو حركة تشاكو وخلق الجان بيدو نون كو نيدان كو لي سيامي نون نيدان جان كو تشاكو سي بيدو نون نيدان لي سيامي أما سويدا نكو نو باتما جا مات كو سويا تشاكو مات لازيم مستقل كلمي لو كوري تشاكو سيامي نون وما تشديد مشدد بشديد ولا سويا نون نيدا وخلق الجن من مارج من نار وخلق الجن من مارج من نار آية نمبر 6 فَبِأَيِّ آلَاءِ رَبِّكُمَا تُكَذِّبَانِ فَبِأَيِّ آلَاءِ رَبِّكُمَا بكما تكذبان فبأي آلاء ربكما تكذبان آيات نمبر 6 آيات نمبر 6 رب المش مش شندي رخاوتن رخاوة سورة كوني شيري الرخاوة سورة كا يجري صوت أتن سيزنة إرو مش مش رب المشرقين ورب المغربين ورب المغربين غين سورة أكيا دي لي رخا واشي دي رخا واسورة غا شين لو بي يجي دي صوت أتن سيزن مغ بيشا نال هم آمين آية رو نمبر سكون رب الرو رو نو را را مهبو ري لي مهبو ري لي مهبو را لي مهبو رو رو رب المشرقين ورب المغربين رب المشرقين ورب المغربين آية نمبر 6 فبأي آلاء ربكما تكذبان
فبأي آلاء ربكما تكذبان؟ فبأي آلاء ربكما تكذبان؟ Ayat roh nombor seku. Ayat roh nombor seku. Rabbul. Ayat roh nombor seku. Marajal. Ma roh. Besar bi paham ya. Tafkhim roh. Marajal bah. Bah. Hadi lah. Tansiz ni. Hadi. Rakha wa surah. Kongisi dia. Rakha wa surah. Ya jadi sawt. Tansiz ni. بح بح مرج البحرين رين رين مرج البحرين يلتقيان آيات نمبر سكو بيان فبامي مرج البحرين يلتقيان مرج البحرين يلتقيان آيات نمبر نسي بينهما برزخ البر بر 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 مهبو بر روغو بزأبي بامي بر بينهما برزخ لا يبغيان لا يب يب باغو قلقل صغرى بتنا لتوبي مي يب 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 لا يبغيان لا يبغيان كنا هوا مي آيات نمبر نسي بينهما برزخ لا يبغيان بينهما برزخ لا يبغيان فبأي آلاء ربكما ربكما تكذبان فبأي آلاء ربكما تكذبان فبأي آلاء ربكما تكذبان
آيات نمبر نسينة يخرج يخ يخ خون خ سورة إخياري ل رخاوة سورة كونيشي ل رخاوة سورة كا يجري الصوت أتن سيزنة إرو يخ يخ بيدو خاري الاستعلاء أتن مينه أتن مينو أتن تورة يخرج يخ يخ ما هو بو يخ يخ آيات نمبر نسينة نو يخرج رو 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 أتان بيمة تفخيم بزاد بيمة بزاد أتان جيدة بو نو رواية أتان يخرج منهما اللؤلؤ والمرجان بيفهمه آية رقم 22 يخرج منهما اللؤلؤ والمرجان والمر مر مر رو تان جي مي بزاب بي مي مر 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 مهبو مر والمرجان ينفعهم أي رنبا نسينه يخرج منهما اللؤلؤ والمرجان يخرج منهما اللؤلؤ والمرجان أيضا نبن نسينا توم فبأي آلاء ربكما تكذبان فبأي آلاء ربكما تكذبان فبأي آلاء ربكما تكذبان آيات نمبر نسينة لي وله الجوار ريل ريل ري ري نو دي مروي اتانو ترقيق اتان بابالي بي اتان تيري بو نو بزن ببي بو ريل ريل مهبو ريل سو مامي ريل ريل وله الجوار وله الجوار المنشآت في البحر كالأعلام أيضا نمبر نسينا لي بينفع بامي وله الجوار المنشآت في البحر كالأعلام وله الجوار المنشآت في البحر كالأعلام
وله الجوار المنشآت في البحر كالأعلام ايضا نمبر نسينغا تيني جنور دوينوس آية لي بونو تيني جنور تينغا زا دوينوس آية دولي نمبر نسينغا فبأي آلاء ربكما تكذبان فبأي آلاء ربكما تكذبان فبأي آلاء ربكما تكذبان الحمد لله تني جنرو سورة الرحمن سورة نبانا زين نعميا سورة الرحمن ما هكينا روشين كانا يه آية رو نبا سلي غاني نسن نعاتي كو جنرو الحمد لله هيو ليلا كبي كو جنرو دي آية الآيات آية رو ميا يه سلي غاني نسن نعاتي يه تفسير أدبي كو جنرو إن شاء الله تعالى أتوبا جيجا يعون ကျွန်တော်တက်ဖ်စီကိုအစ်ဘနုကက်စီကနေပြီးတော့အစ်ဘနုကက်စီကျမ်းကနေပြီးတော့ကျွန်တော်ကြည့်တော့ပါမယ်အင်ရှာအလ္လာဟူတအာလာအရောအာယတ်တော်နံပါတ်14အလ္လာဟ်ရှိမေကမိန်နမူတယ်ဒီအာယတ်တော်နံပါတ်14မှာခလကလ်အင်ဆာနာခလကာဆိုအလ္လာဟ်ရှိမေကဖန်ဆင်းတော်မူခဲ့တယ်အလ်အင်ဆာနာလူသားကိုလူသားကိုဘာနဲ့ဖန်ဆင်းတယ်လဲဆိုလို့ရှိရင်မင်းဆောလ်ဆောလင်ဆောလ်ဆောလ်ဆိုတာကအတီနူလီယာဘစ်ခြောက်တွေ့နေတဲ့ရှုံမြင်ခြောက်တွေ့နေတဲ့ရှုံမြင်ဖြစ်အောင်ရှင်မြင်ကအလ်အင်ဆန်ဘုဒ္ဓကိုဖန်ဆင်းတော်မူခဲ့တယ်တဲ့ဆောလ်ဆောလ်ဆိုတာကခြောက်တွေ့နေတဲ့ဒီရှုံမြင်ပေါ့နော်ခြောက်တွေ့နေတဲ့ရှုံမြင်ဆိုတာကလူသားရဲ့မူရင်းကျွန်တော်တို့လူသားရဲ့မူရင်းကိုအောက်ရှင်မြင်ကမူရင်းဖြစ်တဲ့အာဒမ်တမန်တော်အာဒမ်အလေးဟစ်ဆလာမူကိုရှုမီမင်တွင်းမင်ဆောလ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 ်ဥန်ဆိုတာကတွင်းရှုမီပေါ့နော်ရှုမီဆိုတာခြောက်နေတဲ့ရှုမီတဲ့ကယ်ဖခါဖခါဥန်ဆိုတာကကျွန်တော်တို့ဒီမီးနဲ့ဖုတ်ထားတဲ့ရှုမီပေါ့နော်ကျွန်တော်တို့မီးအိုးတွေပါတွေလောက်တော့မယ်ဆိုလို့ရှိရင်ရှုမီကိုမီးနဲ့ဖုတ်လိုက်လို့ရှိရင်ရှုမီကပို့ပြီးတော့ခိုင်မာတော့တဲ့ဖခါရူအဲ့ဒါလိုမီးနဲ့ဖုတ်ထားတဲ့ရှုံမီလိုပဲဆောလ်ဆောလ်မဖုတ်ရသေးတဲ့ရှုံမီဖြင့်အလ္လာဟ်ရှိမေကအလ်အင်ဆာန်လူသားကိုဖန်ဆင်းတော်မူခဲ့တယ်ဝခလကလ်အင်ဆာနာမင်းဆောလ်ဆောလ်ရှုံမီအချောက်နဲ့ပေါ့နော်မူရင်းဆိုလိုတာကအာဒမ်အလိုင်းစလမ်ကိုဖန်ဆင်းတော်မူခဲ့တယ်အာဒမ်အလိုင်းစလမ်ရဲ့တားဆီးမိတဲ့ကျွန်တော်တို့ကိုအာဒမ်အလိုင်းစလမ်ရဲ့ဒီကြောကုန်းကနေပြီးတော့ထွက်လာတဲ့အလမ်နခလုကုမင်မအိမဟင်အလုံးထဲမှာတေးတင်တဲ့နော်ကျွန်တော်တို့ရင်အားချိနေတဲ့တုပ်ရည်ဖြင့်ကျွန်တော်ကိုဖန်ဆင်းတော်မူခဲ့တဲ့အလ္လာဟ်ရှိမေကမင်နုတ်ဖာနုတ်ဖာနဖန်ဆင်းတဲ့လူသားရဲ့မူရင်းဖြစ်တဲ့အာဒါဝလိုင်စလမ်ကိုလူသားရဲ့မူရင်းကိုဆောလ်ဆောလ်ဆိုတဲ့ရှုမင်းအချောင်းနဲ့အလ္လာဟ်ရှိမေကဖန်ဆင်းတော်မူခဲ့ခြင်းဖြစ်တယ်ခလကလ်အင်ဆာနာမင်းဆောလ်ဆောလင်ကလ်ဖခါရ်ဒီဖုတ်ထားတဲ့ရှုမီလိုပဲတဲ့ဖခါရ်ဖုတ်ထားမီးဖြင့်ဖုတ်ထားတော့ရှုမီကဲ့သို့ပဲဆောလ်ဆောလ်ဆိုတဲ့မဖုတ်ရတဲ့ရှုမီဖြင့်အလ္လာဟ်ဟူရှင်မြတ်ကအလ်အင်ဆာန်လူသားကိုဖန်ဆင်းတော်မူခဲ့တယ်။ဘာလို့လဲနမဆက်ကမ်းမှာအလ္လာဟ်ရှင်မြတ်ကဆက်လက်ပြီးတော့ဖော်ပြတယ်အလ္လာဟ်ရှင်မြတ်ကကျွန်တော်တို့ဖန်ဆင်းရှင်ဖြစ်ကြောင်း
ဂျင်တတ်တော်များနဲ့လူသားများပေါ်မှာအောက်ရှင်မြတ်ကဖန်ဆင်းခြင်းဖြင့်ဂျေဇူးပြုတော်မူသောအရှင်ဖြစ်ကြောင်းဆက်လက်ပြီးတော့အောက်ရှင်မြတ်ကအာယတ်တော်၁၅မှာဝခလကလ်ဂျန်နာဝထို့နောက်အောက်ရှင်မြတ်ကခလကဖန်ဆင်းတော်မူခဲ့တဲ့အလ်ဂျန်နာဂျင်တတ်တော်များကိုအီဘလစ်သူတို့ဂျင်ရဲ့ဒီမူရင်းပေါ့နော်အီဘလစ်သူကလူသားများရဲ့ဖခင်ကအာဒမ်အလိုင်ဆလမ်ဖြစ်တယ်လို့ဂျင်များရဲ့သူတို့ရဲ့ဖခင်ဒီလေအီဘလစ်ဖြစ်တယ်အီဘလစ်အလ္လာဟုရှိမေကဒီဂျင်များကိုဂျင်တတ်တော်များကိုမင်မာရီဂျင်မင်နာမင်မာရီဂျင်မင်နာမာရီဂျင်ဆိုတာကဝဟူဝတာရဖူလဟဘင်နာမီတောက်မီလျံဂျင်တတ်တော်များကိုအလ္လာဟုရှိမေကမီတောက်မီလျံဖြင့်ဖန်ဆင်းတော်မူခဲ့တယ်ဟုတ်မြေကဂျင်တတ္တဝါများဟမ်ဂျင်တတ္တနာဂျင်တတ္တဝါများကိုဟုတ်မြေကမီးတောက်မီးလျံဖြင့်ဖန်ဆင်းတော်မူခဲ့တယ်အဲ့တော့လူသားနဲ့ဂျင်များကိုဟုတ်မြေကပါဖြစ်လို့ဖန်ဆင်းတော်မူထားတယ်လို့ဆိုလို့ရှိရင်ကျွန်တော်ဆူရတုဇာရီယတ်အဲ့တော့56မှာဟုတ်မြေကဝါဝမာခလကူတုလ်ဂျင်နဝလ်အင်ဆာအင်လာလီယာဘူဒူန်အိုင်လီယာဘူဒူနီနာရှိမေဒီအင်ဆန်ဂျင်းနဲ့အင်ဆန်လူသားများကိုဖန်ဆင်းရခြင်းဒီလီယာဘူဒူနီနာရှိမေတပါးဒီကိုအလ်အီဘာဒတ်ုခါဝကုကေမှုပြုဖို့ဖြစ်တယ်ခါဝကုကေမှုပြုတယ်ဆိုတာကအလ္လာဟ်ရှမေနစ်တက်တဲ့လောက်ရတဲ့ဆိုရတဲ့ကိုပြုခြင်းဖြစ်တယ်အလ္လာဟ်ရှမေနစ်တက်တဲ့လောက်ရတဲ့ဆိုရတဲ့အာနုလူဒီအလ္လာဟ်ရှမေအီဘာဒတ်ခါဝကုကေမှုပြုခြင်းဖြစ်ပါတယ်ကျွန်တော်စီဝိုင်းပဲလှုပ်လို့လူမှုရေးပဲလှုပ်လို့အိမ်ထောင်ရေးပညာရေးအားလုံးနိုင်ငံရေးအဲ့ကျွန်တော်တို့အစ္စလာမ်နာနာရေးရဆော်လာငါးခြင်းဘုပြုခြင်းအစ္စလာမ်မြန်မာနိုင်ငံငါးချက်ငါးရဲ့ရှာဟာဒါအလ္လာဟ်ရှ်မင်းနာရဆူကိုယုံကြည်ခြင်းဆော်လာဘုပြုခြင်းဇကာပေးဆောင်ခြင်းဆေးရန်ဥပုသီလာရောမကောင်ဥပုသီလာစောင့်သိမ်းခြင်းဟတ်ပြုခြင်းအစ္စလာမ်မြန်မာနိုင်ငံရဲ့အားလုံးတဲ့အပြင်ကြံတဲ့အလ္လာဟ်ရှ်မင်းနေတဲ့တမှုတွေလောက်ရတဲ့ဆွေးတဲ့အားလုံးတို့ဒီအီဘာဒါအဲ့ဒီနေ့အလ္လာဟ်ရှ်မင်းနေတဲ့လောက်ရဆွေးတဲ့ပြုဖို့ရအတွက်ပြုလုပ်ဖို့ရအတွက်အလ္လာဟ်ရှ်မင်းကကျွန်တော်ကိုဖန်ဆင်းထားခြင်းဖြစ်တယ်အဲ့တော့ဟာဒီသောတပုတ်မှာဒီလူသားနဲ့ဂျင်ကိုဖန်ဆင်းခြင်းနဲ့ပတ်သက်ပြီးတော့မွတ်စလင်ကျမ်းတော်မြတ်ထံမှာအေကဲလိုဟာဒီသောတပုတ်အန်အိုင်ရှာတာရာဒီအလာဟူအန်ဟာကာလတ်အာအိရှာရာဒီအလာဟူအန်ဟာကဆင့်ပြန်ပြောကြခဲ့တယ်ကာလရဆူလူလာဟီဆလလာဟူအလัยဟီဝဆလမ်တမန်နမေဆလလာဟူအလัยဟီဝဆလမ်မိန်တော်မူခဲ့တယ်ခူလီကာတီလ်မလာအီကာတူမင်နူရ်အလ်မလာအီကာကောင်းကင်နမများဒီမင်နူရ်နူဆိုတဲ့အလင်းရောင်နဲ့ဖန်ဖန်ဆင်းခြင်းခံခဲ့ကြရတယ်။အလ္လာဟ်ရှ်မင်းကမလာအီကာများကိုနူအလင်းရောင်ဖြင့်ဖန်ဆင်းတော်မူခဲ့တယ်။ဝခူရီကလ်ဂျန်နူမင်မာရီဂျင်မင်နာဂျင်တတ်တော်များကတော့မီးတောက်မီးလျံမီးတောက်မီးလျံဖြင့်ဖန်ဆင်းခြင်းခံခဲ့ကြရတယ်။အလ္လာဟ်ရှ်မင်းကသူတို့ကိုမီးတောက်မီးလျံဖြင့်ဖန်ဆင်းတော်မူခဲ့တယ်။ဝခူရီကာအာဒမ်မင်မာဝစီဖာလကွန်အာဒမ်အလိုင်ဟ်ဆလမ်ကတော့အတင်းတို့ကိုအလ္လာဟ်ရှ်မင်းကဒီမိန့်ကြတော်မူတဲ့အတိုင်းပဲသူတွေ့မင်းဆောဆောလင်ဒီ၆တွေ့တဲ့ရှင်မင်းဖြင့်ဖန်ဆင်းတော်မူခဲ့တယ်ဆိုပြီးတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကမိန့်ကြတော်မူခဲ့တာကိုအာအီရှာရာဒီအလာဟူတအာလာအန်ဟာကဆင့်ပြန်ခဲ့ပါလေအဲရောနံပါတ်16ဖာဘီအိုင်ယီအာလာအီရော့ဘီကူမာတူကဇ်ဇီဘန်အဲ့ဒါကြောင့်မလို့အိုးလူသားနဲ့ဂျင်တို့ဖဘီအိုင်အာလာအီရော့ဘီကရော့ဘီကူမာအတင်တို့ဂျင်နဲ့လူသားအတင်တို့နှစ်ဦးရဲ့ဖန်ဆင်းရှင်အလ္လာဟ်ရှ်မင်းရဲ့စီးစိမ်တော်များထဲကနေပြီးတော့မိတိစီးစိမ်ကိုအတင်တို့ညှင်းပယ်ကြတာတော့ ਨੇ အဲ့တော့ကျွန်တော်တို့လူသားများကမဖြေဘူးတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ကဂျင်ကအတင်တို့နဲ့ပို့ပြီးတော့အဖြေဒီအာရတော်ဖတ်ပြီဆိုလို့ရှိရင်တို့ကြားပြီဆိုလို့ရှိရင်တို့ကအီကဲတို့ဖြေကြတယ်တဲ့اللهم ولا بشيء من آلائك ربنا نكذب فلك الحمد ဆိုပြီးတော့ဂျင်များကဖြေကြတယ်တဲ့မုအ်မင်ယုံကြည်တော့ဂျင်များပေါ့ဂျင်များမှာလည်းမုအ်မင်ယုံကြည်တော့လူများရှိတယ်လို့အလ်မုအ်မီနူန်ဝယ်ကာဖီရူန်မင်းအလ်ဂျင်ဂျင်များမှာလည်းယုံကြည်သူများမယုံကြည်သူများရှိတယ်အဲ့ဒီမယုံကြည်တော့ဂျင်များကဒီကဲလို့ဖြေကြတယ် اللهم او الله ဟုရှင်မင်း ولا بشيء من آلائك ربنا نكذب ရှင်မင်းရဲ့ကျွန်တော်ပုံမှာရှင်းမင်းပေးအပ်တော်မူသောစီးစိမ်များကျေးဇူးတော်များမိတိစီးစိမ်ကျေးဇူးတော်များကျွန်တော်တို့မငင်းပဲပတ်ဘူးယအလ္လာဟ်တဲ့ဖလကလ်ဟမ်ဒူအလ္လာဟ်ရှိမေတ်ရဲ့ချီးမွမ်းတော်ကနာပြုခြင်းအပေါင်းဟာ
အလ္လာဟ်ရှ်မြတ်အတွက်ပဲဖြစ်ပါတယ်ဆိုပြီးတော့ဖြေကြတယ်ဒီအာယတ်တော်ကြားလို့ရှိရင်အဲ့တော့ဆူရတူရဟ်မန်နဲ့ဒီဆူရတူရဟ်မန်နဲ့မှာဖဘီအိုင်ယီအာလာအီရဘီကူမာတူကဇီဘန်က30နဲ့တစ်ကြိမ်ပါရှိတယ်နော်အဲ့တော့ဖဘီအိုင်ယီအာလာယရဘ်ဘီကူမာတူကဇီဘန်အိုဂျင်းနဲ့လူသားနဲ့ဂျင်းတို့နော်အတင်တို့ကိုဖန်ဆင်းတော်မူတော့အလ္လာဟ်ဟူအရှင်မြတ်ရဲ့ဂျေဇူးတော်စီးစင်မိတိစီးစင်မိတိဂျေဇူးတော်ကိုအတင်တို့ညင်းပယ်ကြတာတော့အဲ့တော့ကျွန်တော်ကအလ္လာဟ်ဟူမဝလာဘီရှိုင်မင်အလာအီကာရဘ်ဘနာနုကဇီဘဖလကလ်ဟမ်ဒူကျွန်တော်ကပြန်ပြီးတော့ဖြေဆိုရင်လာဖြည့်စွာမယ်ကြောင့်တမန်တော်ကသင်ပေးတယ်အသေးပေကကျွန်တော်အာရဗီလိုမရလို့ရှင်အိုးအလ္လာဟ်ရှင်မင်းရှင်မင်းရဲ့မိတိစီစီမိတိကျေးဇူးတော်ကိုမှကျွန်တော်မငင်းပေဖို့ရအောင်ပါအလ္လာဟ်ရှင်မင်းကိုကျေးဇူးတင်ချီးမွမ်းထောက်ပံ့ပြုအပ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ခန္ဓာကိုယ်မှာပဲကြည်လိုက်ရင်မျက်စိအာယုံနားအာယုံပြောနိုင်စွာစားနိုင်စွာနော်တွားနိုင်စွာလာနိုင်စွာခုန်နိုင်စွာဆွနိုင်စွာစဉ်းစားနိုင်စွာဖတ်ယူနိုင်စွာတွားနိုင်ရှင်းတန်းနေတာဒါအားလုံးကျွန်တော်မိသားစုရှိတာအီမန်ကြီးမားဆိုအီမန်အစ္စလာမ်ဒါတွေအလုံးအလောရှမေနီယမ်အစည်းအဝေးတော့ပဲเนาะကျွန်တော်တို့မိတိစည်းစိမ်တော့မှကျွန်တော်မငင်းပဲပါဘူးအလောရှမေချင်းမင်ပေးရတဲ့ချင်းမင်ပေးရတော်မူတော့အရှင်ဖြစ်တယ်ဆိုတာကျွန်တော်ယုံကြည်တဲ့အလောရှမေကိုကျေးဇူးတင်တယ်အယ်ဟမ်ဒူလ illah ထောကျေးဇူးတင်ထောပနာပြုပါလေအဲဒီတော့ဆက်ခွန်မှာအလောရှမေကရှင်မင်ဘက်ကကျွန်တော်ပုံမှာချင်းမင်တော်မူတဲ့နောက်ထပ်စည်းစိမ်တော်ကိုဆက်လက်ပြီးတော့အလောရှမေကမင်းကြားတော်မူတဲ့ရော့ဘူလ်မရှရီကိုင်းနီမရှရီကဆွာအရှိအရဲ့နေထွက်ရာအရှိအရဲ့နှစ်ခုဖန်ဆင်းတော်မူလို့ရှင်တဲ့ရှင်နေထွက်ရာအရဲ့နှစ်ခုဆိုတာကဒီမရှရီကุลအစ်ဆိုင်ဖီဝလ်ဝရှီတာနော်နွေရာဒီနဲ့စောင်းရာဒီကိုဆိုတာနွေရာဒီမှာနေထွက်တဲ့အရှိအရဲ့နဲ့စောင်းရာဒီမှာနေထွက်တဲ့အရှိအရဲ့အဲ့တော့အဲ့လိုနွေရာဒီစောင်းရာဒီမတူ क्वे ပြားအောင်အော်ရှင်မဖန်ဆင်းလာချင်းဒီလူသားတွေနဲ့ဂျင်များအတွဲရှင်တန်နိုင်ဖို့ရအတွဲအကျိုးဖြစ်တွန်းစေဖို့ရအတွဲဖြစ်တယ်အဲဒါကြောင့်မလို့ဒီအာယတ်တော်မှာအော်ရှင်မကရော့ဘူလ်မရှရီကိုင်းနီနေထွက်ရာရရှိရက်နှစ်ခုကိုနော်နှစ်ခုဆိုတာကအရှိအရက်ကတစ်ခုပဲရှိတယ်ဒီမှာနှစ်ခုဆိုလိုတာကနွေရာဒီရဲ့အရှိနေထွက်တဲ့အရက်နဲ့စောင်းရာဒီရဲ့အာမရှရီကနေထွက်တဲ့အရက်ကိုဆိုလိုချင်းဖြစ်တယ်နော်ဒီစောင်းရာဒီနွေရာဒီရဲ့နေထွက်တဲ့အရက်ကိုစိုးပိုင်တော်မူတော့ရှင်ဖန်ဆင်းစိုးပိုင်တော်မူတော့ရှင်ဝရော့ဘူလ်မဂရီဘိုင်းအလ်မဂရီဘ်ဆိုနေထွက်တဲ့အရက်နောက်ရက်ပေါ့နော်ဒီနွေရာဒီရဲ့နေဝင်တဲ့နောက်ရက်နဲ့စောင်းရာဒီရဲ့နေဝင်တဲ့အနောက်ရက်နှစ်ခုကိုစိုးပိုင်တော်မူတော့ရှင်ပေါ့နော်မရှရီကိုင်ဆိုဖီဝရှီတာအီဝမဂရီဘိုင်ဆိုဖီဝရှီတာအီဟမ်စောင်းရာဒီနွေရာဒီရဲ့အရှိရက်နှစ်ခုနွေအဲနောက်ရက်ပေါ့နော်စောင်းရာဒီမှာတခုနွေရာဒီမှာတခုဆိုအရှိရဲ့နှစ်ခုနဲ့နောက်ရက်နှစ်ခုစိုးပိုင်တော်မူလို့အရှင်ဖြစ်တယ်အဲ့ဒါလို့အတင်းတို့လူသားတွေဂျင်းတွေရှင်တန်လွယ်ကူစွာချောမွေ့စွာရှင်တန်နိုင်ဖို့ရတဲ့အလ္လာဟ်ရှ်မက်ကအီဂေရုဖန်ဆင်းတော်မူလို့အရှင်ဖြစ်တယ်စိုးပိုင်တော်မူလို့အရှင်ဖြစ်တယ်ဒါအလ္လာဟ်ရှ်မက်ကကျွန်တော်တို့မှာချီးမြှင့်တော်မူအပ်တဲ့အလုံးနေရာမှာကြီးမားတဲ့စီးစင်တော်ဖြစ်တယ်ထို့ရကြောင့်အလ္လာဟ်ရှ်မက်ကဒီစီးစင်တော်ကိုအမိတ်ကြတော်မူပြီးတော့မေခုံးမေတော်မူတဲ့ဖဘီအိုင်အလာယရဘ်ဘီကူမာတူကဇီဘန်အိုဂျင်းတဲ့လူသားတို့အတင်တို့နော်ကိုဖန်ဆင်းတဲ့ရှင်ရဲ့မိတိစည်းစိမ်ဂျေဇုကိုတင်တို့ညင်းပယ်ကြတော်တော့နဲ့ညင်းပယ်ကြသလေးကျွန်တော်ပြန်ဖြေကြမယ်အလ္လာဟုမဝလာဘီရှိုင်မင်အလာအီကာရဘ်ဘနာနုကဇီဘဖလကလ်ဟမ်ဒူဝလ္လာရှ်မေရှင်မေဒီကျွန်တော်ပုံမှာချိမပေးရတဲ့မိတိစည်းစိမ်မိတိကျူးစွာတော်ကမှာကျွန်တော်မငင်းပေးပါဘူးယာအလ္လာဟ်ကျေးဇူးမကမ်းပါဘူးဆာလကလ်ဟမ်ဒူအလ္လာဟ်ရှ်မေကိုရှင်မွန်းထောက်ပံ့ကျေးဇူးတင်ပါတယ်ဆိုပြီးတော့ကျွန်တော်ပြန်ဖြေရမှာဖြစ်ပါတယ်ဒါအဲ့တော့နံပါတ်18ဆက်လက်ပြီးတော့အလ္လာဟ်ရှ်မေကနောက်ထပ်ကျွန်တော်ပုံမှာချိမပေးအပ်တဲ့စည်းစိမ်တော်တစ်ခုဖော်ပြတယ်ရှင်မင်းရဲ့ကြီးကျယ်မှုနောက်ကျွန်တော်တို့လူသားတွေကြိုးဖြစ်ဖို့ရတယ်အလ္လာဟ်ရှ်မေကပြင်လဲရေချိုးနော်ပြင်လဲရေငန်းနော်ချောင်းရေချိုးတွေကိုဖန်ဆင်းတော်မူထားတဲ့အကြောင်းအဲ့တော့ဆက်ကူမမာရဂျယ်ဘဟရိုင်းနီယန်တကီယန်မာရဂျယ်ဆိုတာအလ္လာဟ်ရှ်မက်ကစီးစင်းစီတော်မူကြီးနော်မာရဂျယ်ဘဟရိုင်းနီနော်အိုင်အာရ်ဆလဟူမာအစ်ဘန်အဗ္ဗက်စ်ရာဒီအလ္လာဟ်အန်ဟူမာကမာရဂျယ်ဘဟရိုင်းနီပင်လယ်နှစ်ခုကိုစီးစင်းစီတယ်ပင်လယ်နှစ်ခုဆိုတာကဒီရေငန်ပင်လယ်နဲ့ရေချိုရေချောင်းတို့နော်ရေချောင်းစမ်းချောင်းအင်းအိုင်ကြီးစံချောင်းအင်းအန်ဒီ
Bila nakuku Allah shmeka marajal bahraini. Bila nakuku season de jadi season jadi. Bila nakuku di nama suluraga yingan ne yichu. Yingan ne yichu. Yingan atau bila demo dia mnya, no? Di yichu garo jono sanchang ini ani ko, no? Marajal bahraini yaltaqiyan. Yaltaqiyan suluraga di yingan yichu ga sungguh jare. Suluraga yichu riga yingan deo season de. No, toro, adi yingan ye chujam Allah mega, bainahuma barzakhun, barzakhun suraga atasi, yingan ye chu mayodo Allah mega, atasi phanlin no mutare, pilo do mutare, subhanallah, subhanallah, tabarakallahu ahsanul khaliqin, no Allah mega, ja'ala bainahuma barzakhan, barzakhun suraga ayanaku. چاراره یا برزخلو. ایرا جامل جنو دی دنیا لوگانه ناو آخیره بواما برزخ سورشیده. برزخون دنیا لوگی بوانه آخیره لوگو دیا بوا چا کالا. چا بوا بو برزخ عالم البرزخلو کاره. برزخ سوگا الینی چاراره چا سیبو نو چا سیبو نو. ایرا اللہ شمیگا دی ینگانه ییچو میورو آن الیما تا di atasi bu Allah semoga atasi atasi panjang nomor ada pada zakh loko la ya bagian ingat ye cho yo merawu jangan ini masih ini mau yo ni dah masih ini mah mayawu subhanallah ingat ye cho mayawu Allah semoga panjang sih Allahu semoga cijemu Allah semoga cizu robe pide tu dah jangan Allah semoga فبأي آلاء ربكما تكذبان؟ أو جن اللودانة، نعم جن اللودارو. ميدي جيزورو. تنو فانزين مي مورا مورا. الله شمي. كارينو بما شمي بأداره. ميدي جيزورو. تنو نيم بيجادلي. لاتنو يبشيا. اللهم ولا بشيء من آلائك ربنا نكذب فلك الحمد و الله شمي شمي جنوب ما شمي بي ارمورا ميري سيزي ميري جيزو روكو من نين بيبو يا الله فلك الحمد و الله شمي شمون توبنا جيزو تي ماري بيان جيزو جنوبو جنوبا بشيا ما بشي باري آيرو نبا نسنة تيبو نو سلبيرو آيرو نبا نسنة نما الله شمي سلبيرو جنوبو دوراري نو لابا سين بو ياروي شمي بي ارمورا نو دا سيزين لكو Pobiare, ini sijin garo. Ya khuruju tuasi de, kunaga. Bayani tuasi de minhuma yingane yichu. Yingan, pide pertemu dia pinle. Yichu pide sanjang ini ani biro. Tua de, bah tua de le. Alu alu pele. Alu alu, jono pile pinle ni ani biro. Jono pele yare. Biro jono sanjang ini mana, jono pele tuju de. Wal marujan, marujan garo jono. Tanda, wo no tanda lu biore. Tuh bi medi ayat oma, no di marujanya di bega. Alu dobo, wo no alu dobo ga. Ibnu kasih ga. Pabohya le solution. Marujan suraga, jenur di sigarul lului, no di pele atiza. Tumuh kibaru, kau ne pele, cide pele ko suludar. Ero Alu-alu wal marjanga pelai benakulong, no? Ero di alu-alu suraga pelai kau ne muzah pelai jigo le sulure supaya uno kasiga ikeru luar bahu, pensuware, no? Ero ibnu Abbas radhiyallahu taala nuhuma piokeragu Abu Hatim ibnu Abi Hatim kasim yane. Ibnu Abbas radhiyallahu anhu gababio le solution. Ida amtarat al-samau muiya bi solution. فتحت الأصداف في كماريكا رجبين لنا ما يشان دي سانجوي أنا ماشي لكماريا بزهار إيه فتحت الأصداف في البحر أفواهها بيلنا ماشي لكماريكا بزهار مويالوشين رو فما وقع فيها مويكا مويزكا توي بزهار جارو بيسلوشين يعني من قطر فهو اللؤلؤ رب ليبش رابير الله أكبر سبحان الله لا إله إلا الله لا إله إلا الله كماري Muiya lusin kemali dia, bezabhare. Ji muiya ini cara lusin lah, pelajar cerita rabe. Subhanallah. No, dah Allah semoga jenro ludaari Allah sih naik muiya de. Allah semoga pinlaya. Karena biro,
ဆန်းချောင်းရန်တဲ့ဟန်နေပြီးတော့လေပလဲတွေကိုအလ္လာဟ်ရှင်မေကထွက်စီတော်မူတယ်ဖာဘီအိုင်အာလာအီရော့ဘီကူမာတူကဇီဘန်အိုဂျင်နောက်တတဝါနဲ့လူသားတို့အတင်တို့ကိုဖန်ဆင်းတော်မူတော်မူတော့အလ္လာဟ်ရှင်မေမိတီကြီးတော်ကိုအတင်တို့ငင်းပြကြကြလေကျွန်တော်အဖေကတော့ငင်းပြပါဘူးရာအလ္လာဟ်ရှင်မေအတွက်ချီးမွမ်းထောပနာပြုပါရယ်ပေါ့နော်အားရတော့နံပါတ် 24လေးအလ္လာဟ်ရှင်မေကမိန်ကြားတော်မူတယ်အလ္လာဟ်ရှင်မေရဲ့ကြီးကျယ်မှုပိုင်ဆိုင်မှုစိုးပိုင်မှုကိုအလ္လာဟ်ရှင်မေကမိန်တော်မူတယ် وله الجوار المنشآت في البحر كالأعلام واسا تونا له الله شمال بابا سو باي نومور الله شمال بابا باي سين نومور باري له الجواري الجواري سو السفن التي تجري في البحر الجواري سو تيموري المنشآت واليلوين نو تيمو جيري سو يلوين شي له لي تاي لو شين تيمو توار يلوين نه تيمو جيري الله شمال سو باي نه fil bahri suru da ga allah shme amain naw mi shi be ne pin le ne ma twa la lo mi ya bu no fil bahri pin le de ma twa la lo sha ni de yue lwin tin bo de ha allah shme so bai naw mu de kal a'lam taung ji de lo be pin le ne ma taung ji de lo be ma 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 ne no twa la ni de di tin bo de ga allah shme ye thain chou mu allah shme ye so bai mu aw ma shi be shi de allah shme ye a lo ro mi shin yin no di pin le de mo de ga de ma တီမောတွေကမတော်လာနိုင်ဘူးအဲ့ဒီတီမောကြီးတွေကနေရာတနေရာနေပြီနော်တေရာနေတနေရာတို့ကုံစီတွေပို့ဆောင်ပေးတယ်လူများမလေးလံတဲ့ကုံစီတွေပို့ပေးတယ်နော်အဲရေပေါ်မှာပင်လယ်ပေါ်မှာတီမဲဒီပင်လယ်မင်းရေပင်ပေါ်မှာပေါ့နော်တီမောတွေတော်လာလှူရှားနိုင်နေဆိုတာကဒါကျွန်တော်တို့လူသားတွေအတွက်အကျိုးဖြစ်ဖို့ရအတွက်နော်ပြီးတော့ပင်လယ်ကရေငန်ဖြစ်တယ်အဲ့ဒီရေငန်ထဲမှာတည်ဆုံးတဲ့ငားတွေကမပုတ်မတိုးဘူးအဲ့ဒါကြောင့်မလို့ပြင်လဲထဲမှာတည်ဆုံးတဲ့ငားတွေကိုကျွန်တော်စားသုံးလို့ရတယ်เนาะအဇက်ဘဟုလဲလီးစရာမလိုဘူးเนาะပြင်လဲလီးရေကတန့်နေတဲ့ဟာဒီတော်တပုံမှာအတူဟူရမအူအတူဟူရမအူပြင်လဲရေကတန့်နေပူဇလို့လို့ရတယ်ချိုးလို့ရတယ်နော်အဝလဟိလူမိုက်တူပြင်လဲထဲမှာတည်တဲ့ငားတွေကဟလာလ်စားလို့ရတယ်ဆိုပြီးတော့เนาะဒါဆိုလို့ရှိရင်ပြင်လဲရေနဲ့ပတ်သက်ပြီးတော့ဘောရှမက်ကကျွန်တော်ပုံမှာထားရှိတယ်နေမှာစီစဉ်တော်ကြီးဖြစ်ပါတယ်ဝလဟุลဂျဝါရီလ်မွန်ရှာတ်ဖီလ်ဘဟရီကလ်အလာပီလနဲမှာဒီတောင်ကြီးတွေလိုပဲမမမမနဲ့နော်ရွက်လွင့်ပြီးတော့တွာလာနေတဲ့ပင်လယ်ကြီးဒီတင်းမောကြီးတွေကိုလည်းအလ္လာဟ်ရှ်မက်ကထိတ်ချုပ်တော်မူလို့ရှင်ဖြစ်တယ်စိုးပိုင်တော်မူလို့ရှင်ဖြစ်တယ်အလ္လာဟ်ရှ်မက်အမိန့်တော်မရှိရင်မတွာလာနိုင်ဘူးဘာဘီအိုင်အလာအီရော့ဘီကူမာတူကဇီဘန်အိုးနော်ဂျင်းနဲ့လူသားတို့နော်အတင်းတို့ကိုဖန်ဆင်းမွေးမြူတော်မူတော့အလ္လာဟ်ကိုရှင်မင်းရဲ့မိတိစည်းစိမ်မိတိကျေးဇူးတော်ကိုအတင်းတို့ညင်းပယ်ကြသလဲနော်ကျွန်တော်ရဲ့အဖေကအလ္လာဟုမဝလာဘီရှိုင်းမင်အလာအီကာရော့ဘနာနုကဇီဘဖလကလ်ဟမ်ဒူဟူအလ္လာဟ်ရှင်မင်းရဲ့မိတိကျေးဇူးမိတိစည်းစိမ်တော်ကိုမှကျွန်တော်တို့မငင်းပယ်ပါဘူးရာအလ္လာဟ်ဖလကလ်ဟမ်ဒူအလ္လာဟ်ရှင်မင်းအတွက်ပဲချီးမွမ်းခြင်းထောက်ပံ့ပြုခြင်းကျေးဇူးတင်ခြင်းဖြစ်ပါလေရာအလ္လာဟ်ဆိုပြီးတော့ကျွန်တော်ကပြန်လည်ပြီးတော့ဖြည့်ဆို့ရဖြစ်ပါတယ်အလ်ဟမ်ဒူလ illah ဒါဆိုလို့ရှိရင်ဒီနေ့ကျွန်တော်ဆူရာတူရဟ်မန်နီဆူရာနံပါတ်55မာဒူနာဘောရှင်ကာနာရဲ့အာယတ်14ကနေ25ဒီကိုကျွန်တော်တို့ဖတ်ယူလ illah စင်ကျင်တုံးတက်ပြီးတော့အတိတ်ပဲတက်ဖ်စီကိုကျွန်တော်တို့အစ်ဘနုကစီကနေပြီးတော့လ illah ခဲ့ခြင်းဖြစ်ပါတယ်အားလုံးကိုအလ္လာဟ်ဟူရှိမဲ့ဂျင်နာတနာတော်လက်ခံတော်မူပါစေအလ္လာဟ်ဟူမအာမင်والله تعالى أعلم وصلى الله على رسولنا محمد وعلى آله وصحبه أجمعين والحمد لله رب العالمين سبحانك اللهم وبحمدك أشهد أن لا إله إلا أنت أستغفرك وأتوب إليك السلام عليكم ورحمة الله وبركاته